အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ဖတ်ပြပေးမှာကတော့ဆရာများတန်းတင်ရေးသားတဲ့မာယာဘုံဆိုတဲ့ဝတ္ထုရဲ့အပိုင်း22ကိုဖတ်ပြပေးမှာဖြစ်ပါတယ်အားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာမာယာဘုံအပိုင်း22နောက်တနေ့ညနေမောင်ရီရီတွင်ជីကုန်းတို့ရောက်ကြသည်ជីကုန်းတို့ရောက်လျင်ထုံးစံအတိုင်းဘတ်စကားပေါ်မှကိုထုတ်ကိုဆွဲ၍ဆင်းကြရသည်ဂိတ်ကွင်းလမ်းကသွားကြရသည်နေရင်စရာမြက်ကန်းကခါတိုင်းတဲနေကြဖုံးတော်ကြီးเจ้าတွင်တဲကြသည်အမောပန်းဖြေ၍ဓမင်းစားပြီးသည့်နောက်ကိုဖေခင်ကတော့စောစောအိတ်နှင်သည်ကိုမြင့်ကတော့ဆရာတော်ဦးခေမာကိုလှူဖို့ဝဲလာသည့်ပိုစင်ထောပတ်ဘူးနှင့်ဂိုရင်ပတ်မုံတစ်တာဘူးကိုထုတ်ပြီးကမ္မထံចောင်းဘက်သို့ထွက်မြေပြုသည်ဘဲလေအကိုသူ့အရေးချေကိုစောင့်ကြည့်နေသည့်အိမလှမ့်မိသည်ဆရာတော်ကိုသွားကြတော်မလို့အိမမိတ်သေးဘူးလားအိမကလက်ဝါးကိုပိတ်၍ချစ်စပွဲတန်းဝေကခေါင်းရံပြသည်အိတ်လိုမရသေးဘူးမမဆန်းရင်တော့အိတ်ပြီးအိမမလိုက်ရဘူးလားအိမလည်းဆရာတော်ကိုဟောလစ်ကလေးတပူကြောက်ရအောင်မယ်အခေါက်တိုင်းသူ့ကျောင်းမှာတဲနေတယ်ဘာမှမလှူပြစ်သေးဘူးအိမကသူ့အထုပ်ကိုဖြည့်၍ဟောလစ်တပူးကိုထုတ်ပြီးကိုမြင့်ဆက်ကူအိတ်ထဲသို့ထည့်သည်ဒီညတော့လာမင်းကြီးကပြာလဲ့တွင်ဇာမချင်နိုင်တိမ်ပြူတို့ကအဆုတ်လိုက်အဆုတ်လိုက်ကောင်းကင်တွင်လွင့်မြောနေကြသည်လာမင်းကတိမ်ပြူတွေကြောင့်မလင်းတလဲ့လင်းတလဲ့နှစ်ယောက်အတူလာကြတော့လို့ဆရာတော်ကများတမျိုးထင်နေမလားမသိဘူးကိုမြင့်ကဘေးမှလိုက်လာသည့်အိမကိုငုံကြည့်သည်နှစ်ယောက်သားလမ်းလျှောက်ကြသည်ကိုကိုမြင့်အမှတ်ရသည်ဒီတုန်းကလိုပင်အိမကိုကမွေးမြစေသဘင်များကတင်းပြန့်စေအမလီဘလို့ထင်ထင်ပေါ့သူကများပူးနေလိုက်ရသည်ဟွန်းအိမကသူ့ကိုကိုလုံးဖြင့်တိုက်သည်ကမ္မထံเจ้าကတိတ်ဆိတ်နေသည်နေရင်စရာမြစ်ကရေစည်းတံကိုတသွင်သွင်ကြားနေရသည်ဒီချိန်ဆိုရင်ဆရာတော်တရားထိုင်ပြီးလောက်ပြီးဝါဖြင့်ဆောက်ထားသည့်ကမ္မထံเจ้าလေးရောက်တော့ကမ္မထံเจ้าတကားကစိတ်ထားသည်အထက်ကဘာတမ်းမျှမကြားရကိုမြင့်တကားကိုတွန်းကဝင်လိုက်သည်အိမကသူ့လက်မောင်းကိုဆွဲကအနာတိုးလာသည်ကမ္မထံเจ้าလေးတဲတွင်မောင်းနေသည်ကိုမြင့်ကလက်နှိပ်တမီးကိုအောက်ဆိုင်ထိုးပြီးပြန်ဟက်သည့်အလင်းရောင်ဖြင့်ကျောင်းကန်းကိုကြည့်သည်ကျောင်းကန်းထဲတွင်ညီသူများမရှိပစ္စည်းလည်းများများဆဆမရှိခနှိမ့်နှိမ့်ဆောက်ထားသည့်ဂျတင်းပေါက်ကိုကောင်းဆိုင်လျက်အိယာတစ်ခုရှိသည်အိယာဟုထင်ရသောနေရာတစ်ခုရှိသည်ကျမ်းမြင့်တွင်ဖြာကျန်းတစ်ချက်ခင်းထားပြီးတစ်သားကောင်းတစ်လုံးရှိသည်ကောင်းဘေးတွင်စောက်သုံးလျှောက်ကိုတွေ့ရသည်တရားစာအုပ်များဖြစ်ဟန်တူသည်ခြေရင်းတွင်ချင်းဖြူခောက်ချိုးဆောင်တစ်ထည်ကိုတက်တက်ရက်ရက်ခောက်ထားသည်ခြေရင်းနံရံဘက်သို့မီးထိုးကြည့်လိုက်တော့ကြိုးတန်းတစ်ခုပေါ်တွင်တစ်ခောက်ဆိုးဧကတိတစ်ထည်လွှတ်ပြန့်ထားပြီးအပေါ်ယုံသင်္ကန်းတစ်ထည်ကခောက်လျက်သားရှိနေသည်လေးထောင်တစ်သားခုံနိမ့်နိမ့်ကလေးပေါ်တွင်ဒံဖလားတစ်လုံးမှောက်လျက်အနီးတွင်တင်နှုံးဓာတ်တစ်ချောင်းစားဘူးနှင့်တံပူသုံးလေးချောင်းကိုတွေ့ရသည်အပေါက်ဝတွင်ကြောက်ကာခွက်တစ်လုံးတင်ထားသည့်တောက်ရီအိုးတစ်လုံးနှင့်မှောက်ပြီးဆေးထားသည့်တပိတ်တစ်လုံးကိုတွေ့ရသည်ထိုပစ္စည်းများမှလွဲလျင်ကမ္မထံချောင်းထဲတွင်တခြားမည်သည့်ပစ္စည်းများမရှိ။ဩဆရာတော်သည်အပ္ပကိစ္ဆောစဟုသောအဆုံးအမနှင့်ညီညွတ်လေစွာဘသူမှလည်းမရှိပါလား။အိမကခတ်တူတူမေးသည်အတန်ဒီတိတ်ဆိတ်နေသည့်ကမ္မထံကျောင်းလေးထဲတွင်ညီဟိန်သွားသည်ဟုထင်ရသည်ဆရာတော်ဇင်းညံလျှောက်နေသလားမသိဘူးတရားအထုတ်ပြီးရင်ကန်းစက်မှာဇင်းညံလျှောက်တတ်တယ်ကမ္မထံကျောင်းနိမ့်နိမ့်ကလေးပေါ်မှဆင်းခဲ့ကြသည်အပြင်ဘက်တွင်လာရောင်ကတိတ်မလင်းတိမ်တိုင်းဖြူဖြူများကြားတွင်မှုံလဲလဲမျှသာလင်းနေသည်မြေကမ်းဘေးဒီလုံခင်းသည့်ဇင်းညံလမ်းပေါ်တွင်ဇင်းညံလျှောက်ရင်းစာရွက်နေသောဆရာတော်ကိုဖူးရသည်အဝိဇ္ဇာဟု
မဟာဓမ္မမောင်ကြီးကြလျက်ဘဝတိုင်မြုံရှင်ရှင်အိုက်သာအမိုက်မီးစာဤခန္ဓာကိုတွေ့တာတမှုအကြောင်းပြု၍အကုတလဓမ္မညစ်ဆိုးအဖြစ်မျိုးကိုကြိုးကြိုးပန်းပန်းနေ့စဉ်ထန်တာပေလန်းဘီဇအပုညနှင့်ဘဝနောင်ခါတန်တရာဝဲလူရွာနဲ့ညံစီးစိမ်သွန်းကိုချမ်းသာအတိအစဉ်ကြီးလျက်ဆရာတော်ဥက္ကေမာယဒေဒီဆရာတော်ဖျားဤပရိသတ်သမုတ်ပတ်လင်္ကာကိုရွတ်ရင်ဇင်ညံလျှောက်နေသည်သူတို့နှစ်ယောက်ကိုမြင်တော့ဆရာတော်ဇင်ညံလျှောက်ရာမှရက်သည်သူတို့နှစ်ယောက်ကမြေပြင်တွင်ပစစ်တုပ်ထိုင်၍ဆရာတော်ကိုကြော့သည်တကားလေးအေးမောင်ကိုမြင့်တို့လားတင်မဖျားဆရာတော်ကချက်ချင်းမှတ်မိသည်လွန်ခဲ့သည့်နှစ်နှစ်လောက်ကခဏသာမြင်လိုက်ရသူတဦး၏အမိကိုမှတ်မိတော့ဆရာတော်၏မှတ်ဉာဏ်သည်အံ့ဩပွေကောင်းနေသည်အေးထိုင်ကြထိုင်ကြဆရာတော်ကညတော်ပေါ်တွင်အထိုင်ခန့်၍သူကိုယ်တိုင်ကလည်းသူထိုင်နေကြကြောက်တုံးပေါ်တွင်ထိုင်သည်ကိုမြင့်ကလူပွဲပစ္စည်းများကိုကတ်တော့ဆရာတော်ကစူပေသည်ဇနီးမောင်နှံအတူနိဗ္ဗာန်ဝင်နိုင်ကြပါစေဟုစုပေးသည့်ခါတွင်သူတို့နှစ်ယောက်စိတ်ထဲကပြုံးမိကြသည်ဥပဇင်ပရိစိတ်တာအနောက်ရှက်များအင်းပရိကစိတ်ပြီပါပြီကွယ်ဥပဇင်ငယ်ငယ်လေဒီចောင်းတိုင်မှာကိုရင်ဝိနယ်တုံးကရခဲ့ဘူးတဲ့ဆရာတော်လေဒီဆရာတော်ဖရာရဲ့ပရိသတ်သမုတ်ပတ်လင်္ကာကိုရွတ်နေတာပါငယ်ငယ်တုန်းကတော့စာတောင်းတောင်းပြေးအောင်အလွတ်ကျက်တာလားစာချဆရာတော်ရဲ့ကျိန်ကိုကြောက်တာကိုဘယ်နားလည်မလဲကြည့်လို့စာပေပရိယတ်ကိုနည်းနည်းပါးပါးလိုက်စားတော့မှသဘောပေါက်လာတာဒါတောင်ရေးရေးသဘောပေါက်ရုံရှိသေးတယ်တကယ်သိတာမဟုတ်ဘူးဥပဇင်ဘယ်မှာစာဝါလိုက်ခဲ့ပါသလဲဖေဟာမန္တလေးလားပခုတ်ကူလားကိုမြင့်ကမေးသည်စာဝါရေလို့ဟုတ်တိပတ်တိမလိုက်ပါဘူးကွယ်ဥပဇင်ကကြီးမရဟန်းပောင်ဝင်တာဒါထက်မောင်ကိုမြင့်စောစောကဥပဇင်းရွတ်နေတဲ့ပရိသတ်သမုတ်ပတ်လင်္ကာကိုကြားဘူးရဲ့လားမကြားဘူးပါဘူးဖေဟာဒီကတကာမလေးကောမကြားဘူးပါဘူးဖေဟာအေးဘုန်းကြီးကတော့ဘုန်းကြီးစကားပဲပြောမှာပဲခုမောင်ကိုမြင့်တို့တကာမလေးတို့ဥပဇင်းကိုလှူပွဲဝတ္ထုနဲ့လှူကြတယ်ဘာဖြစ်လို့လှူကြသလဲစေတနာထက်တန်လို့တရာတရားထက်တန်လို့လှူကြတယ်ဟုတ်လားတင်မစေတနာကံနဲ့ဖျားဟောတယ်စေတနာဒီပင်လျင်ကံဖြစ်တယ်နောင်ဘဝမှာကောင်းရာတုဂတိလာအောင်လို့မျိုးစေ့ချရတယ်ပြုသူအစ်စ်ဖြစ်သူအဟောင်းနဲ့ခုမောင်ကိုမြင့်တို့ကကောင်းမှုကုသိုလ်တစ်ခုကိုပြုလိုက်တာဟာနောင်အတွက်မျိုးစေ့ကိုချလိုက်တာပဲခုဘဝမှာတွေ့နေရတဲ့ဆင်းရဲဒုက္ခတွေဟာရှိကံဟောင်းကြောင့်ဖြစ်ခဲ့ကြရတာရှိကကံမျိုးစေ့ညံ့လို့ဖြစ်ခဲ့ကြရတာဟုတ်လားတင်မပုထုဇဉ်တရဝါတွေရဲ့စိတ်မှာအဝိဇ္ဇာအမောင့်တကြီးလွှမ်းမိုးနေတဲ့အတွက်လူစည်းစိမ်နတ်စည်းစိမ်ဓမီ၁၁မျိုးလောင်မြိုက်နေတာကိုမသိနိုင်ဘူးတဲ့အဲ့ဒီလိုမသိနိုင်တဲ့အတွက်တရှိန်ရှိန်ပူလောင်နေတဲ့ဘဝတိုက်မြုံကိုနိဗ္ဗာန်ပုံထင်းနေကြတဲ့အမိုက်မိစာနဲ့တူတဲ့ခန္ဓာကိုယ်ကိုတွေ့တာတဲ့တဏတရားဥပါဒံတရားတွေနေ့စဉ်ပွားနေကြရတယ်။အဝိဇ္ဇာတဏဥပါဒံတိုက်တွန်းတဲ့အတွက်အပုညာဘိသင်္ခါရတရားတွေပွားရတယ်။အပုညာဘိသင်္ခါရတရားဆိုတာဒုစရိုက်မှုတွေကိုပြောတာဟုတ်လား။တင်မဖျားဆရာတော်ဥခေမာကသူတို့နှစ်ဦးကိုတရားချသည်ဆရာတော်သည်ညီတိအတိတ်ပဲဖြင့်သူတို့နှစ်ဦးကိုတရားတွေပြနေသည်နီးဖုန်းတော်ကြီးဖြစ်၍တရားစကားပြောသည်လောသူတို့အလုပ်သည်ဒုစရိုက်အလုပ်ဟုတွေ့ဝိုက်ပြောလိုသည်လောကိုမြင့်မစင်စားတဲ့ဆရာတော်ကတိတ်ဆိတ်နေသည်သူတို့နှစ်ဦးကလည်းတိတ်ဆိတ်နေသည်မြတ်တော်ထဲမှပုံမွှားများဤအော်တန်ကိုကြားရသည်မောင်ကိုမြင့်ဖေဟာဝိပလာတဆိုတဲ့စကားကိုကြားဘူးရဲ့လားကိုမြင့်ခိတစင်စားသည်သူဘယ်မှာကြားဘူးသည်နီဒီစကလုံးကိုတနေရာရာတွင်ကြားဘူးသည်ဟုကထင်သည်ဝိပလာဒ
ဟုတ်ပြီ။ပုံမချဂလုံးနဂါစုံသားမြတ်စွာတေချာဖွေရှားကြည့်မိလွမ်းသည့်စိတ်ကဝိပလာဒစင်ချေဖြာယောင်လင်းကျိုးတဲ့ကအပိုက်တစ်ပိုက်ဖြစ်သည်။ဒီတခြင်းကိုဆရာဥဆန်ကောင်းတယောတိလေးရှိသည်။ဖူလာချိုလည်းမကြာမကြာညီးလေးရှိသည်။တို့ရတွင်အတိတ်ဘယ်ကိုသူကောင်းကောင်းနားမလဲ။တခြင်းကကောင်းကင်ကတိမ်တွေဂလုံးရုပ်နဂါးရုပ်တံတန်းပြောင်းလဲကြကြောင်းဒီတိမ်တွေပြောင်းနေသလိုအလွမ်းတွေလည်းထွေပြားနေကြောင်းအတိတ်ပဲထွက်သည်ထင်သည်။အော်လွမ်းသည့်စိတ်ကဝိပလာဒဆရာတော်ဘာအတိတ်ပဲနဲ့မေးသနည်းကျတော့ကြားဘူးတလို့ပဲဖေ။ဒါပေမဲ့တည်တည်ချာချာမသိပါဘူးဖေ။ဝိပလာဒဆိုတာဖောက်ပြန်မှားယွင်းခြင်းကိုခေါ်တာ။အဟုတ်ကိုမဟုတ်လို့ထင်တာမဟုတ်ကိုအဟုတ်လို့ထင်တာတင်မဖေဟာတညာဝိပလာဒစိတ်တဝိပလာဒဒိဋ္ဌိဝိပလာဒဆိုတဲ့ဝိပလာဒတရားသုံးပါးရှိတယ်အမှန်မှခြင်းအတိမှခြင်းအယူမှခြင်းဆိုတဲ့မှခြင်းကြီးသုံးပါးပေါ်ကွဲအနိစ္စကိုနိစ္စလို့ထင်အတုပကိုတုပလို့ထင်ဒုက္ခကိုဒုက္ခလို့ထင်အနတ္တကိုအတ္တလို့ထင်တာတွေဟာဝိပလာဒတရားသုံးပါးထဲမှာအကျုံးဝင်တာပေါ့တညာဝိပလာဒကတော့တောတမင်ရဲ့အဖြစ်နဲ့ဥပမာတူတဲ့တောတမင်ဟာလေကွင်းထဲကကောက်ရိုးရုပ်ကိုမြင်တော့လူလို့ထင်ပြီးလန့်ပြေတဲ့ပုထုဇဉ်ဆိုတာတညာဝိပလာဒတိတ်ကြည်တဲ့ကိုယ်ခန္ဓာမှာအတုပအနိစ္စဒုက္ခအနတ္တတွေကိုအထင်ရှားမြင်ရပါလျက်နဲ့တုပအနိစ္စဒုက္ခအတ္တလို့ထင်ကြတဲ့ဆရာတော်ဥက္ကိမာကခေါင်းကိုမော့၍စဉ်းစားနေသည်စိတ်တဝိပလာဒကတော့မျက်လှည့်နဲ့တူတဲ့မျက်လှည့်ဆရာကမျက်လှည့်ပြတော့ကြည့်တဲ့လူဟာရေဆိုင်ကဲကိုရွှေကဲငွေကဲလို့ထင်တတ်တဲ့တင့်ငုတ်ကိုတောဆင်လို့ထင်တတ်တဲ့တောဆင်ကိုလည်းတင့်ငုတ်လို့ထင်တတ်တဲ့စိတ်တဝိပလာဒဟာမဟုတ်ကိုအဟုတ်လောက်ကျန်လှည့်စားတတ်တဲ့အတွက်တင်ညာဝိပလာဒထက်နည်းနည်းတဲ့ဆရာတော်ကခွေရှင်သည်ဒိဋ္ဌိဝိပလာဒကတော့တော်လန်မှားကြီးနဲ့တူတဲ့တော်ကြီးတဲ့မျက်စိလဲပြီးနတ်ဆိုးတွေကြက်တွေနေတဲ့ရွာရောက်တော့ကြက်တွေနတ်ဆိုးတွေကလူယောင်ဖန်ဆင်းနေကြတဲ့ခီးတဲ့စိတ်ချလက်ချအိတ်တော်မှဥအသေးကိုနှုတ်စားကြတဲ့ဒီတော့ကာမဘုံယူပဘုံအယူပဘုံစတဲ့ဘုံသုံးပါးဟာတော်ကြီးနဲ့တူတယ်ဥပဇင်းတို့မောင်ကုံမြင့်တို့ပုထုဇဉ်တွေဟာဒီလောကကြီးထဲမှာမျက်စိလဲနေတဲ့ခရီးတယ်တွေနဲ့တူတယ်။အနတ္တကိုအတ္တလို့ထင်ဒုက္ခကိုဒုက္ခလို့ထင်နေကြတယ်။ဒိဋ္ဌိဝိပလာဒဟာတင်ညာဝိပလာဒစိတ်တဝိပလာဒတို့ထက်နှဆိုင်နေပြေပြောက်ခဲတယ်။အိမကဆရာတော်ဤမျက်နှာကိုမော်၍ဖူသည်။လရောင်တွင်ဆရာတော်ဤဥပီးသည်ကြောင်လဲ့နေသည်ညနာကဒီငိန်သည်ညီသည့်အတွက်ကြောင့်မသိအိမသည်ဆရာတော်ကိုညွန့်ကြောင့်စိုးထိတ်သလိုခံစားနေရသည်ဒိဋ္ဌိဝိပလာဒကိုဖြုတ်ပြီးတမာဒိဋ္ဌိကိုတည်နိုင်မှနတ်ဆိုးတို့ရွာကလွတ်မယ်တန်တရာကထွက်နိုင်မယ်ကြားရလားမောင်ကိုမြင့်တမဖျားတမာဒိဋ္ဌိဆိုတာမောင်ကိုမြင့်တို့နားလည်အောင်လွယ်လွယ်ပြောရရင်မှန်သောအယူဆဆိုပါစို့ကွယ်လောကီတမာဒိဋ္ဌိတဲ့ဘောဓိပက္ခယတမာဒိဋ္ဌိတဲ့တန်တရာမှာငါဥစ္စာငါပစ္စည်းရဲ့လို့ဘာမှမရှိဘူးမိမိပြုသောကုသိုလ်ကံအကုသိုလ်ကံသာလျှင်တန်တရာအစဉ်ပါတဲ့ကိုယ်ပိုင်ပစ္စည်းဖြစ်တယ်လို့ယုံကြည်တဲ့ကောင်းသောအယူဆလို့ဆိုတယ်တမဖျားဥပဇင်းပြောချင်တာကမောင်ကိုမြင့်တို့ခုဥပဇင်းကိုလှူတာတန်းတာနဲ့ပတ်သက်ပြီးပြောချင်လို့ပါလူတွေတန်းတယ်ဆိုတာကုသိုလ်ကောင်းမှုပြုတာဖြစ်တယ်။ရှေ့အတွက်ကုသိုလ်ကံမျိုးစေ့ချခဲ့တာဖြစ်တယ်။အေးမောင်ကိုမြင့်တို့ကုံကူးလို့ရှေ့လျှောက်ချမ်းသာခြင်းချမ်းသာမယ်။ဒါပေမဲ့အဲ့ဓာတွေကကိုယ်ပိုင်ဥစ္စာမဟုတ်ပေဘူး။မိမိပြုသောကုသိုလ်အကုသိုလ်သာလျှင်တန်တရာတစ်လျှောက်လုံးပါလာမယ်ကိုယ်ပိုင်ဥစ္စာဖြစ်တယ်။ဟုတ်လား။ဒါကြောင့်အဲ့ဒီတန်တရာဆက်ဆက်ပါမယ်ဥစ္စာပစ္စည်းဟာပစ္စည်းကောင်းဖြစ်ဖို့လိုတယ်။ပစ္စည်းစိုးကိုတင်မိရင်တော့အပေဗီဇပါရတော့တာပဲအင်း
အခုတို့ရှေးကန်ဟောင်းဟာတကယ်လဲကြောက်စရာကောင်းပေတာပဲ။ဆရာတော်တပြင်းကိုချသည်။ဆရာတော်ဤမျက်နှာသည်ကြည်လင်းနေရာမှမျိုးတရောင်ထင်ရ၏။ခုမောင်ကိုမြင့်တို့တက္ကမလေးတို့ဘယ်ကိုပြန်ကြမှာလဲ။မုံရော်ကိုလား။တင်မဖေဟာ။ဇာတိကာရော။ကိုမြင့်ကအိမကိုလှည့်ကြည့်သည်။တပည့်တော်ကတော့ပခုတ်ကူဘက်ကပါဖေ။ပေါက်နေတဲ့ကပါ။ပေါက်နေတဲ့ကဟုတ်လား။ဆရာတော်ဤအတန်လိုင်းသည်တုံခါသွားသည်ဟုထင်ရ၏။ဒကမလေးကရော။တပည့်တော်ကပကြီးကပါဖေ။အင်းဒီလိုပေါ့လေ။တမြို့တရွာကပေမဲ့ကံအချောင်းဆိုင်လာတော့နဖူးစာဆုံးကြရတာပေါ့။အိမကကိုမြင့်ကိုလှမ်းကြည့်သည်။အင်ဒီရီရနေသည့်ကိုမြင့်မျက်နှာကိုကြည့်၍ရဲချင်းသဖြင့်ခေါင်းကိုအောက်သို့ငုံထားသည်ပေါက်နေဆိုတော့ရောဘက်နဲ့နှီးမှာပေါ့ပေါက်နေခံကောနေဆက်ကပါဖေဟာတပြင်းကပါတပြင်းတင်မဖေဟာဆရာတော်ဤမျက်နှာသည်ညိုရာမှပို၍ပိုင်းသွားတဲ့အောင်ထင်ရသည်ဆရာတော်ကဘာမှမပြောတပြင်းတစ်ချက်ကိုချကနေရင်စရာမြစ်ပြင်ကိုငေးကြည့်နေသည်ညင့်ငဲ့တကောင်ကမြစ်ပြင်ကိုဖြတ်ကာတစ်ဖက်တောအုံညိုညိုစီတို့ပြန်သွား၏တပြင်းဘက်ကိုရောက်ဖူးသလားဖျားရောက်တော့မရောက်ဖူးပါဘူးဆရာတော်ဤစကားကကြဲနေသည်ချွင်းချက်ရှိနေသည်ရောက်တော့မရောက်ဖူးတို့ရတွင်တကားတကမအတိမိတ်ဆွေများရှိပါသလားဖျားဆရာတော်ကအတန်ကြာစဉ်းစားနေသည်တကားတကားမတော့မရှိပါဘူးအတိအကျွမ်းတော်ရှိတယ်ရှိခဲ့ဘူးတယ်တပြင်းလို့ပြောတော့အကုသူကံဟောင်းနဲ့ပတ်သက်တာလေးတစ်ခုကိုသတိရလို့ပါအကုသူရှေးကံဟောင်းဟာကြောက်စရာကောင်းတယ်လို့စောစောကဥပစင်ပြောခဲ့တယ်မောင်ကိုမြင့်မှတ်မိသေးရဲ့လားမှတ်မိပါတယ်ဖျားအကုသိုလ်ရှေးကံဟောင်းကြောက်စရာကောင်းမုံလေးကိုဥပစင်ပြောပြမယ်။ပြုမိခဲ့ဘူးတဲ့ကုသိုလ်အကုသိုလ်ကံတာလျင်တန်တရာတလျှောက်မှာကိုပိုင်ဥစ္စာအဖြစ်ပါလာတတ်ပုံကလေးကိုဥပစင်ကလေးနဲ့အောင်ပြောပြတာပါ။ဆရာတော်ဥခေမာကကြောက်တုံးပေါ်တွင်နေရာပြင်၍ထိုင်သည်။လေချောင်းရှင်သည်။ဆရာတော်ဤချွဲရှင်းတန်ကအတန်ဩဇာရှိသည်။တည်ကြည်လေးနဲ့သောစိတ်ထားကိုပေါ်ပြနေသည်ယောတခါတော့ကဆိုတာလွန်ခဲ့တဲ့အနှစ်20လောက်ကလူတယောက်ရှိခဲ့ဘူးတယ်ဒီလူကလူချမ်းလူဆိုးကြီးတယောက်အရက်ကလည်းတောက်လိုက်တာမုံမလင်ဘူးဒီတခါတော့ဒီလူဟာကံအားလျော်စွာသူ့လက်ထဲမှာလက်နဲ့နဲ့အာနာရသွားတယ်လက်နဲ့လဲရအာနာလဲရဆိုတော့ငကူကဇရိုက်ချမ်းရိုင်းဆိုင်တဲ့လူဟာတောင်းချမ်းကျင်တိုင်းတောင်းချမ်းတော့တာပဲတကမလေးလေးရှိရဲ့ပြောလိုက်ရအောင်မယ်သူများတမယာပြင်းမာတယ်ဓမြတိုက်တယ်လူတက်တယ်တနေ့လုံးကသူ့နာမည်ကြားရင်ကြောက်ရတယ်တခါကျတော့အဲ့ဒီလူရဲ့နေမှာလွတ်တော်ရွေးကောက်ပွဲတစ်ခုလုပ်တယ်ရွေးကောက်ပွဲဆိုတော့ပါလီမန်ရွေးကောက်ပွဲပေါ့လေအဲ့ဒီရွေးကောက်ပွဲမှာသူ့ဆရာကအာနာယပါတီဝင်အမတ်ဟောင်းအတိုက်ခံအမတ်နဲ့ပြန်ရွေးကြတော့တောကမဲယုံတော်တော်များများကသူ့ဆရာအမတ်လောင်းကရှုံးတယ်။ဒါကြောင့်တချို့မဲယုံတွေကိုမိရှုတန်းရှုပြရတယ်။ဒါနဲ့မဲဆန္ဒနယ်တနယ်ကမဲယုံတစ်ခုကိုမိရှုဖြက်စီးဖို့သွားတော့အတိုက်ခံအမတ်လောင်းရဲ့ကိုယ်စလေကတားတယ်။ဆန္ဒကိုတိုင်လာတော်လာတွေလှုပ်တယ်။ကိုမြင့်ဤမျက်လုံးများသည်ပြုကျယ်လာကြ၏။အေးမဤမျက်နှာသည်လည်းတဖြည်းဖြည်းမော့လာသည်။သူတို့နှစ်ယောက်သည်သူတို့မှမိလိုက်သောခေတ္တကြီးပုံမြင်ကိုစိတ်ဝင်စားလာကြသည်ဒီတော့အတိုက်ခံအမတ်လောင်းရဲ့ကိုယ်စလေဟာအဲ့ဒီလူရဲ့လမ်းမှာအတားဆီးအနှောက်ယှက်ဖြစ်လာတယ်စောစောကလူဆိုးဘိုဟာသူ့ဆရာကသူ့ကိုအာဏာတွေပေးလက်နက်တွေပေးထားတော့သူ့ဆရာစိတ်ခိုင်းတိုင်းလုပ်တယ်စင်ကျင်ညာဆိုလို့ဘာမှမရှိတော့ဒီလိုနဲ့အဲ့ဒီလူဟာအတိုက်ခံအမတ်လောင်းရဲ့မဲယုံကိုယ်စလေကိုတတ်ပစ်လိုက်တယ်ကိုသွားမယ့်လမ်းမှာတွေ့တဲ့အမိုက်ကလေးတစ်ပင်ကိုကောက်ယူလွှင့်ပြလိုက်တဲ့အတိုင်းပဲဒီကိစ္စဖြစ်ပြီး
သူတို့ပါတီအာဏာလက်မဲ့ဖြစ်သွားတော့ဆန်ယာကသူ့ကိုလူတက်မှုနဲ့တရားရုံးတင်တရားဆွဲပြီးထောင်နဲ့တသက်ချမှတ်လိုက်တယ်။ထောင်ထဲမှာနေရတော့မှဒီလူဟာသူ့ပြစ်မှုကိုနောင်တရတဲ့။ဒါပေမဲ့သူပြုတ်ဘူးတဲ့အကုသူဟာသူ့ကိုအမြဲတစေချောင်းနေတယ်။စောစောကဥပစင်ပြောခဲ့တယ်မဟုတ်လား။သူလူစိုးလူမိုက်ဖြစ်ခဲ့ရတာဟာအကုသူကံဟောင်းကြောင့်ဖြစ်ခဲ့ရတာပါ။ပါဏာတိပါတကံကိုကျူးလွန်နေဆိုတာသူဒီဘဝမှာနောက်ထပ်ကျူးလွန်တဲ့အကုသူမျိုးစေ။ဒီမျိုးစေဟာတန်တရာတလျှောက်ဘဏ္ဍဘဝထိအောင်များပါသွားပြီးဘယ်နှစ်ဘဏ္ဍဘဝထိဒီကျွေးကိုပြန်ဆက်နေရမယ်မသိဘူး။ဒါကြောင့်မို့ဥပစင်ပြောကျင်တာကအကုသူမျိုးစေကိုမကျဲမိအောင်ရှောင်ကြ။ဥပစင်ခုနကပြောတဲ့ကမ္မတက္ကတာတမဒိဋ္ဌိကိုမြဲမြဲနှလုံးသွင်းကြ။ဆရာတော်ဤအတန်ဒီတိမ်ဝင်သွားသည်ဟုထင်ရ၏။တိမ်တိုက်ဖြူဖြူတခုလာမင်းကိုဖုံးအုပ်ဝါမျိုးသွားသည်။ကိုမြင့်နှင့်အေးမတယောက်ကိုတယောက်လှည့်ကြည့်မိကြသည်။စိတ်ထဲကကြည်လိုစိတ်ပေါ်လာခြင်းကြောင့်မဟုတ်ညလုံးများကအလိုလျောက်ရောက်သွားကြခြင်းကြောင့်ဖြစ်သည်။နောက်အဲ့ဒီထောင်ကျတဲ့လူသက်သမားဟာဘယ်ရောက်သွားပါသလဲဖေ။ကိုမြင့်ကလျှောက်သည်။ဆရာတော်ကတပြင်းကိုချသည်။နောက်တော့အဲ့ဒီလူဟာအဲ့ဒီလူသက်သမားဟာတိတ်နောင်တရသွားတယ်။အကုသိုလ်တွေများလာတဲ့သူ့ဘဝကိုထိတ်လန့်သွားတယ်။လောကီကိုတကယ်ညှိငွေ့သွားပြီးနေရင်စရာဆိုတဲ့မြစ်တမြစ်ရဲ့အနီးကတောရအကြောင်းတစ်ကြောင်းမှာအရညဝါကင်ဒူတင်ဆောက်တည်တဲ့ရဟန်းတစ်ပါးဖြစ်သွားတယ်။အိမထံမှကြည့်၍ရှိုက်တန်တစ်ချက်ထွက်လာသည်။ဆရာတော်ကအံ့အားသင့်ဟန်ပါဇက်ဟောင်းသားဖြင့်အိမကိုကြည့်သည်။တို့ရတွင်ချက်ချင်းတရီကိုထိန်လျက်ညှက်လွှာချသည်။ကိုမြင့်သူတို့နှစ်ဦးကိုမမြင်ချင်းမကြည့်ရဲကောင်းကိုငုံနေသည်ရှိုက်တန်ကြားသဖြင့်လှည့်ကြည့်လိုက်တော့အိမကဆရာတော်ဥခေမာ၏ခြေစုံကိုနပူးပြင်ဖြင့်တိုက်နေသည်အိမရင်ထဲတွင်နာကြည့်ရမည်လောဝမ်းတာရမည်လောကြည်ညိုညံ့နိုးရမည်လောဟုမဝေခွဲနိုင်မဝေခွဲတဲ့တကမာကြီးမငွေစိန်သမီးလားတတိထားတတိထားကို့အကျိုးပေးနဲ့ကိုဖြစ်ကြရတာတွေရှိကုတုကံဟောင်းကြောင့်အခုလိုဖြစ်ခဲ့ကြတာတွေခဏကြာတော့အိမဤရှိုက်တန်သည်တိတ်သွား၏တစုံတစ်ခုကိုဆုံးဖြတ်ပြီးသွားသည်ဟန်အိမဤရင်သည်ငြိမ်သွား၏အိမကဆရာတော်ဤမျက်နှာကိုတေးတေးချာချာမော်ဖူသည်ဆရာတော်ကမကြည့်စကုအိမ်တွေချထားသည်ကိုမြင့်ကတပြင်းကဆေးဆရာဦးအောင်ဖေရဲ့သားပါဗျာအိမကလျှောက်သည်ဆရာတော်ဥခေမာသည်အနှဲငယ်တုန်လှုပ်သွားပုံရ၏တို့ရတွင်ချက်ချင်းတရီကိုထိန်သည်ပြုသူအစ်စ်ဖြစ်သူအဟောင်းလို့ဥပစင်စောစောကပြောခဲ့တယ်ဥပစ္စေတကကံနဲ့တီးသွားရတဲ့တကကြီးကိုုံးဖေကအကုသူကံဟောင်းကြောင့်ခုဒီဘဝမှာဒီလိုဖြစ်ရတာဥပစင်ကတော့အကုသူမျိုးစေ့အစ်စ်ကိုကျဲခဲ့မိပြီနောင်တမလွန်မှာအကုသူမျိုးစေ့ကိုစက္ကန့်ကြွေးဆက်ရအောင်မယ်ကိုမြင့်တိတ်ဆိတ်နေသည်တပည့်တော်တခုတော့ရှောက်ချင်ပါတယ်ဗျာပြောပါဥပစင်းရဲ့လူဘဝကဆရာဖြစ်တဲ့အာနာယအမတ်ကရောဗျာဥပစင်းဟာအာနာယအမတ်လောင်းရဲ့စိတ်ခမ်းရာကိုခံခဲ့ရတယ်သူကလက်နဲ့ပေးထားတယ်အာနာတွေပေးထားတယ်သူ့ရဲ့စိတ်ခမ်းချက်အရဒီပြစ်မှုတွေကိုကျူးလွန်ခဲ့ရတယ်ကျူးလွန်ခဲ့မိတယ်ဒီတော့ဒီကိစ္စမှာအဓိကတာဝန်ရှိသူဟာသူဖြစ်ပြီးဒုတိယတာဝန်ရှိသူဟာဥပစင်အဲဘုချစ်ဖုံးလို့တပည့်တော်နားလဲပါတယ်ခုသူရောဖေဟာသူ့နာမည်ဘသူပါလဲဖေဟာဆရာတော်ကကိုမြင့်ကိုကြည့်ပြီးစိတ်စိတ်နေသည်တိဖို့လိုသေးလို့လားကွယ်လိုမယ်ထင်ပါတယ်ဖေဟာတိလို့လေအကျိုးမများပါဘူးကွယ်ရန်ကိုရန်ချင်းမတုံနှင်းအဖူဆရာတော်ကိုကြည့်ရသည်မှာစိတ်ထိခိုက်နေပုံရသည်ရန်ကိုရန်ချင်းတုံ့ပြန်မှုမဟုတ်ပါဘူးဖေဟာမေ့ကြည့်တာပါဥပစင်းမပြောနိုင်ရင်ကိစ္စမရှိပါဘူး
ဆရာတော်ကကောင်းရံသည်ဥပဇင်မပြောနိုင်ဘူးမောင်ကိုမြင့်ဥပဇင်အာကုတ္တကံလို့ပဲယူဆထားလိုက်တယ်ဘယ်သူမပြုတ်မိမိမှုလို့ပဲဥပဇင်အောင်းမိပါတယ်ကံမျိုးစီကပါလာတော့ကံကြိုးပေတိုင်းဖြစ်ကြရတာပေါ့ဒါဟာဥပဇင်ရဲ့ဆရာပြစ်လည်းမဟုတ်ဘူးကွယ်လွန်သူတကားကြီးဦးအောင်ဖေရဲ့အပြစ်လည်းမဟုတ်ဘူးဥပဇင်ကတော့ဥပဇင်ရဲ့အပြစ်လို့ပဲယူဆတယ်ဥပဇင်စောစောကပြောသလိုနတ်ဆိုးတွေရဲ့ရွာကိုဥပဇင်နတ်ပြည်ဗိမ္မာန်လို့ထင်ပေတကူငါပြုတ်ခဲ့တဲ့အမှုငါပြုတ်ခဲ့တဲ့အမှုဆိုပြီးကိုပြုတ်ခဲ့တဲ့အကုသူကိုနောင်တတန်ဝေကဖြစ်တယ်ထိတ်လန့်တယ်လောကီကိုကြောက်တယ်ဥပဇင်ကိုကိုယ်စိတ်ကဲ့ရာကိုရှာတယ်ဒီတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တတိပဌာနတုတ်ထဲကဒေသနာကိုတွတ်တွေ့တယ်ယဟန်တို့တတိပဌံ၄ပါးဟာတတဝါတို့စိတ်စင်ကြယ်ရန်စိုးရိမ်ပူပန်ခြင်းငိုကြွေးခြင်းတို့ကိုလွတ်မြောက်ရန်ကိုယ်စိတ်ဆင်းရဲခြင်းတို့ချုပ်ငြင်းရန်တကြောင်တည်းသောခရီးလမ်းဖြစ်ပေ၏လို့မဟာတတိပဌာနတုတ်မှာဟောတော်မူတယ်။မြတ်စွာဘုရားလက်ထက်ကအင်္ဂုလိမာလာဆိုတဲ့အမိုက်ဟာကို့အမိကိုတတ်ဖို့ကြံတဲ့အပြင်ဖျားကိုတောင်တတ်ဖို့လာတယ်။ဒီလိုလူမျိုးတောင်နောင်တတန်ဝေကဖြစ်ရသေးတယ်ခုဥပဇင်းတို့ခင်မာလဲတဲအင်းကူဆရာတော်ဆိုတာဟိုတုန်းက46နှစ်လုံးလုံးလူโซဓမြဘိုကြီးဖြစ်ခဲ့ရာကတန်ဝေကရပြီးဂျဟန်ပေါင်ဝင်သွားခဲ့တယ်ဥပဇင်းလဲဟိုတုန်းကလူโซဘိုကြီးဆိုပါတော့ခုတော့နောင်တတရားရလို့ဥပဇင်းဂျဟန်ကိစ္စကိုပြီးအောင်ဆောင်ရွက်တော့မယ်လို့ပိုင်းဖြတ်ပြီးပြီကဲတကောင်ကြက်တောင်တွန်ပြီးမောင်ကိုမြင့်တို့ဒကမလေးတို့လဲပင်ပန်းလှပြီးဥပဇင်းလေတရားအလုပ်လုပ်ရအောင်မယ်။သွားကြပြီတော့ဆရာတော်ကထိုင်ရာမှထားသည်။ဒကမာကြီးမငွေစိန်နှင့်တမိငယ်တို့အကြောင်းကိုမေးကျင်သည်။တို့ရာတွင်တတိထား၍စိတ်ကိုချုပ်သည်။ဆရာတော်မမေး။သူ့လက်တွင်ပတ်ထားသည့်ပရိကိုဖြည့်၍ဥပီးကိုအောက်သို့ငုံသည်။ဝှက်ချကြော့နေသောကိုမြင့်နှင့်အိမတို့ကိုတစ်ချက်မျှလှမ်းကြည့်ပြီးညက်လွာကိုချကာတော်ရကြောင်းစီတို့ကြွားသည်တကောင်ချက်တွန်းနေပြီနေရင်စရာမြက်ကန်းတွင်ကိုမြင့်နှင့်အိမတို့နှစ်ဦးသာကြံရစ်ခဲ့ကြသည်နှစ်ယောက်သာစကားမပြောမိကြကိုတွေးခေါ်နှင့်ကိုငြိမ်သက်နေကြသည်ဆရာတော်ကတော့ပြုသူတစ်ဖြစ်သူအဟောင်းဟုဆိုသည်အကုသူကံရှေးကံဟောင်းကြောင်းဟုဆိုသည်မိသူမပြုမိမိမှုဟုဆိုသည်အိမကတိတ်လက်မခံခြင်းသည်အဖေကိုရခင်ကလောက်စိတ်မနာတော့သည့်တိုင်သူမကြေလဲအဖေသည်ဒုက္ခနေအောင်အစွမ်းကုန်မိုက်သွားပြီအရှိန်ကုန်တော့မှသူတို့သားမိတွေကိုလောကကြီးအလေတွင်မျက်နှာငယ်ဖြင့်ပြစ်သွားသည်ဟုထင်သည်သူစိတ်ငြိမ်းချမ်းမှုကိုသူတယောက်ထဲရှားသွားသည်ဟုထင်သည်ကိုမြင့်ကမူအကုသိုလ်ရှေးကံဟောင်းကိုလည်းပုံမချခြင်းဆရာတော်ဥခေမဘဝတို့မရောက်သေးသည့်ဘုချစ်ဖုံးဤအပြစ်လည်းမဟုတ်ဘုချစ်ဖုံးတို့လိုလူတွေကိုမွေးထုတ်ပေးခဲ့သောဘုချစ်ဖုံးတို့ခစ်ကြီးစနစ်ကြီးနှင့်ထိုခစ်ကြီးကိုစိုးမိုးချေလေခဲ့ကြသည့်အာနာယပုဂ္ဂိုလ်များသာလျင်အဓိကတာဝန်ရှိသူများသာဖြစ်လိမ့်မည်နေရုပ်အရွှေ့မားလျင်မှားသူသည်နေရုပ်မဟုတ်နေရုပ်ကိုရွှေ့သောလက်သာလျင်ဖြစ်လိမ့်မည်နာဆင်ပေးခဲ့ကြတဲ့တဦးတယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။နောက်လာမယ့်အပိုင်း23ကိုလည်းစောင့်မျှော်နားဆင်ပေးကြပါအောင်ခင်ဗျာ။